အလုံးမဲ့မင်္ဂလာပါ WLH Education Channel ကနေရောပြန်လေးကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Microsoft Excel အပိုင်းဒီစက်တက်မှာတော့ကျွန်တော်တို့ error pause error message တွေဘယ်လိုထည့်သွင်းရမလဲဆိုတဲ့ဟာကိုရှင်းလင်းပြရပြတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီ error pause ဟာဆိုရင်ကျွန်တော်တို့ထည့်လိုက်တဲ့ data ပေါ်မှာမူတည်ပြီးတော့ Microsoft Excel ကနေပြီးတော့သူကအလိုလျောက်ပြန်လာတဲ့message error message ရှိတယ်အဲ့ဒီ error message ကိုမှကျွန်တော်တို့ကမလူချင်ဘူးကျွန်တော်တို့လူချင်တဲ့ error message အတိုင်းကိုကျွန်တော်တို့ထည့်ချင်တယ်ဆိုတော့အဲ့ဒီဟာအတွက်ကိုကျွန်တော်တို့ error message pause ကျွန်တော်တို့ထည့်သွင်းတော့မှာဖြစ်ပါတယ်ဒီမှာဆိုရင်ဒါကျွန်တော်တို့အရင် excel exercise data validation account မှာကျွန်တော်တို့တုံးလာခဲ့တဲ့ exercise file ဖြစ်တယ်ဆိုတော့ဒီ exercise file ကိုဟိုလိုချင်နေဆိုရင်ကျွန်တော်တို့ description မှာသင်ခန်းစာ file exercise file ဆိုပြီးတော့ link ရှိပါတယ်အဲ့ဒီမှာကျွန်တော်တို့ဝင်ရောက်ယူပြီးတော့ကျွန်တော်တို့ download လုပ်လို့ရနိုင်ပါတယ်ဆိုတော့ဒီမှာကျွန်တော်တို့ဟိုဒီမှာဆိုရင်ဒီ date ကိုကျွန်တော်တို့ကဒီမှာ2022 3လပိုင်း3ရက်နေ့ကနေပြီးတော့2022 5လပိုင်း3ရက်နေ့အထိထည့်ပေးပါဆိုတော့ဒီထဲဒီအသွင်းကိုကျွန်တော်တို့ထည့်မယ်ဒါပေမဲ့ကျွန်တော်တို့ကအဒိတ်တစ်ခုခုကိုကျွန်တော်တို့ကမှားပြီးတော့ရိုက်လိုက်တယ်ရိုက်လိုက်တယ်ဆိုရင်ဒီမှာ Microsoft Excel ကနေပြီးတော့ပေါ်လာတဲ့ဟာလေးဒါကသူ့ဘာသာသူပေါ်လာတဲ့ error message လေးဖြစ်တယ်ဆိုတော့တဘောတရားကကျွန်တော်တို့ကဒီ error message ကိုမလုပ်ခြင်းဘူးကျွန်တော်တို့ဖန်တီးထားတဲ့လိုမျိုး error message ကိုပြောစီခြင်းတယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ကဒီနေ့အခန်းကိုဟိုရှင်းလင်းရခြင်းဖြစ်တယ်ဆိုတော့ဒီမှာဆိုရင်တရားကျွန်တော်တို့ error box ကိုပြင်ချင်တယ်ဆိုတော့ဒီထဲကိုကျွန်တော်တို့ဒီမှာ data ထဲကိုသွားမယ်ပြီးတော့ဒီမှာ data 2 step မှာကျွန်တော်တို့ data validation ထဲကိုပဲကျွန်တော်တို့ဝင်မယ်ပြီးတော့ခါကျတော့ဒီမှာ error alert ဆိုပြီးတော့ရှိတယ်ဆိုတော့ဒီ error alert မှာကျွန်တော်တို့ပြင်လို့ရတယ်ဆိုတော့ဒီမှာဆိုရင်ဒါက stop အတွက်ဆိုရင် design ဖြစ်တယ်ဆိုတော့ကျွန်တော်တို့ကဘယ်အတွက်ကိုကျွန်တော်တို့ကတိုက်တယ်ပေးမလဲဆိုရင်ကျွန်တော်တို့က date အတွက်ကိုတိုက်တယ်ပေးမယ်ဆိုတော့အမှ user ကအသုံးပြုတဲ့လူကသူကမှားသွားပြီဆိုရင်ကျွန်တော်တို့ကသူ့ကိုဘယ်လိုမျိုးအကြောင်းပြန်မလဲဆိုတော့ဒီလိုမျိုးကျွန်တော်တို့အကြောင်းပြန်မယ်2022 3လပိုင်းကနေပြီးတော့2022 5လပိုင်းအထိကိုဖြည့်ပေးပါဆိုတော့ကျွန်တော်တို့ဒီဟာကျွန်တော်တို့ကြိုက်တယ်လို့ရေးလို့ရတယ်ကျွန်တော်တို့ဒီမှာဆိုရင် invalid data ဖြစ်တဲ့ please ဒီမှာဆိုရင်ဒါကျွန်တော်တို့ရေးပြသွားပြီဒီမှာဆိုရင်ကျွန်တော်တို့ date ကိုကျွန်တော်တို့အကြီးရေးချင်တယ်ဆိုလည်းရတယ်ဆိုတော့ဒီမှာကျွန်တော်တို့ရေးတဲ့အတိုင်းတူထွက်လာမှာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့ဒါ okay နှိပ်လိုက်မယ် okay နှိပ်လိုက်မယ်ဒါကျွန်တော်တို့ error message ကိုကျွန်တော်တို့ပြင်ပြီးသွားပြီဒီအတွက် error message ကိုကျွန်တော်တို့ပြင်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီထဲမှာမပါတဲ့ကဏ္ဍကိုကျွန်တော်တို့ပြန်ပြီးတော့နှိပ်ကြည့်မယ်ဆိုတော့ဒီမှာဆိုရင်သူရှိရတဲ့အတိုင်းပဲကျွန်တော်တို့ပြင်လိုက်တဲ့ error message ရလာပြီအရင်တော့က Microsoft Excel မှာအပြီးပါတဲ့ဟာမျိုးမဟုတ်တော့ဘူးကျွန်တော်တို့ပြင်ထားတဲ့အတိုင်းထွက်လာပြီဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့ပြောင်းထားတဲ့ date ပြီးတော့ဒီမှာ invalid data please write down date from ဒီလောက်ကနေဒီလောက်လောက်ဆိုပြီးတော့ကျွန်တော်တို့ရလာပြီဖြစ်တယ်ဆိုတော့ဒီ stop sign ကဆိုရင်ကျွန်တော်တို့ retry လုပ်လို့ရတယ် retry လို့ဆိုရင်ကျွန်တော်တို့ပြန်ပြီးတော့ပြင်ပေးရမှာဖြစ်တယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ကဒါကိုကျွန်တော်တို့ပြန်ပြင်လဲ data ကမှားနေတယ်ဆိုရင် to retry cancel ဆိုပြီးတော့ပေါ်လာတယ်ဆိုတော့ကျွန်တော်တို့ထပ်ခါတလေလဲပြင်ချင်တယ်ဆိုရင် retry ကိုကျွန်တော်တို့နှိပ်လို့ရတယ်ပြောတော့ကျွန်တော်တို့ပြန်ပြင်တယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ cancel နှိပ်လို့ရတယ် cancel နှိပ်လိုက်မယ်ဆိုရင်သူက data အတစ်ကိုလက်မခံဘူးကျွန်တော်တို့ stop sign ဟာဆိုရင် data အတစ်ကိုလက်မခံဘူးဆိုတော့ကျွန်တော်တို့ data အမှန်ကိုထည့်တယ်ဆိုရင်ကျွန်တော်တို့ရမှာဖြစ်တယ်ဆိုတော့
ဒီမှာ03 02ဒါကိုကျွန်တော်တို့ထည့်လိုက် data အမှန်ကိုကျွန်တော်တို့ထည့်လိုက်တယ်ဆိုရင်ဒီဘာမှမဖြစ်တော့ဘူးဒါကြောင့်ကျွန်တော်တို့ data မှားတဲ့ဟာကိုထည့်လိုက်ရင်ဒီဟာပေါ်လာပြီဖြစ်တယ်ဒါကကျွန်တော်တို့ stop sign ဖြစ်တယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ဒီဟာပဲနောက်ထပ် message တစ်ခုရှိတယ်အဲ့ဒါကကျွန်တော်တို့ warning sign ဖြစ်တယ်ကျွန်တော်တို့ warning sign ဖြစ်တယ်ဆိုတော့ဒီ warning sign မှာလဲကျွန်တော်တို့ဒီ date ကိုဒီ date range ပဲကျွန်တော်တို့လုပ်လို့ရတယ်ဆိုတော့ဘာတွေကွာရမလဲဆိုတာကျွန်တော်တို့ကြည့်ကြည့်အောင်မှာဆိုရင်ဒီအကွက်ကိုပဲကျွန်တော်တို့က warning sign ပေးလိုက်တယ်2020ဆိုရင်သူကဒီမှာ warning sign အတွက်ကသူက3ခုပေါ်လာတယ် yes no cancelဆိုရတော့ပေါ်လာတယ်ပြီးတော့သူပရာသူဒီမှာ continue လုပ်မှာလာကျွန်တော်တို့နှိပ်လိုက်တဲ့ဟာက2000ကျွန်တော်တို့ဖြည့်လိုက်တဲ့ဟာက2020ဖြစ်နေတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ cancel ကိုနှိပ်လိုက်ရင်သူက data အစ်စ်ကိုကျွန်တော်တို့ထည့်သွင်းလိုက်တဲ့ data ကိုသူကလက်မခံဘူး cancel ဆိုတော့ကျွန်တော်တို့ဒီ warning sign ကလက်မခံဘူးပြီးတော့ဒီမှာ no ဆိုရင်continue လောက်မှာလာကျွန်တော်တို့ဖြည့်လိုက်တဲ့ data မှားနေတယ်။ဒါပေမဲ့ဒီတိုင်းပဲဖြည့်ခံမှာလာဆိုရင် no အဖြစ်မခံဘူးဆိုရင်ဒါကျွန်တော်တို့ပြန်ပြီးတော့ပြင်ခွင့်ရမယ်။ဆိုတော့ဒီအခြေအနေမှာကျွန်တော်တို့အမှန်ပြင်လို့ရတယ်။ဆိုတော့ဒီအခြေအနေမှာပဲကျွန်တော်တို့အမှန်မပြင်ဘဲနဲ့ကျွန်တော်တို့အမှားပဲနိုင်မိမယ်ဆိုရင်ဒီဟာထပ်မေးတယ်သူကဒါဆိုရင်continue လောက်မှာလာ continue လောက်မှာလာဆိုရင်သူကကျွန်တော်တို့ yes နှိပ်ကြည့်မယ်ဆိုရင်ဒီမှာဆိုရင်တခြား date တစ်ခုကိုသူကဝင်သွားတယ်တကယ်တမ်းကကျွန်တော်တို့ကဒီ format ဒီ cell အကွက်ကိုကျွန်တော်တို့ကနှစ်ရယ်လရယ်ရက်ရယ်ဆိုတဲ့ဟာနဲ့ကျွန်တော်တို့ဖြည့်ထားတာဖြစ်တဲ့အတွက်ကြောင့်သူကကျွန်တော်တို့ခဏန်းတစ်လုံးလေးနှိပ်လိုက်တယ်ဆိုပေမဲ့နှစ်လရက် format ထဲကိုဝင်သွားတယ်ကျွန်တော်တို့နှိပ်တဲ့ဟာကနှစ်လနှစ်ရယ်လရယ်ကျွန်တော်တို့နှစ်ရယ်လရယ်ရက်ရယ်ကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်လည်းဒီ warning sign ပေါ်လာတယ်ဆိုတော့ဒီဟာကဒီချိန်မှာကျွန်တော်တို့က continue လုပ်မှလားဆိုရင်ကျွန်တော်တို့မှားနိုင်ထားတယ် continue လုပ်မှလားဆိုရင် yes ဆိုရင်ကျွန်တော်တို့ဖြည့်သွင်းလိုက်တဲ့ data အစ်ကိုသူကလက်ခံသွားတယ်ဆိုတော့ဒီဟာကကျွန်တော်တို့ warning sign မှာကကြတော့ကျွန်တော်တို့ data ကိုပြင်လို့ရတယ်လက်မခံလို့ရတယ်ပြီးတော့ data အစ်ကိုလည်းလက်ခံအောင်ကျွန်တော်တို့လုပ်လို့ရတယ်ဆိုတော့ကျွန်တော်တို့အပေါ်ကခုနကပြခဲ့တဲ့ချက်ချင်းကအနည်းနဲ့ stop sign ကဆိုရင်ကျွန်တော်တို့ data အစ်ကိုကျွန်တော်တို့ထည့်လို့မရဘူးကျွန်တော်တို့ dataဒီထဲမှာပါတဲ့ data range အတိုင်းပဲကျွန်တော်တို့မဖြစ်ဖြစ်အောင်ကိုထည့်ပေးရမှာဖြစ်တယ်။ဆိုတော့နောက်ဆုံးတစ်ခုကကျွန်တော်တို့ information sign ဖြစ်တယ်။ဆိုတော့ဒီမှာဆိုရင်ဒါ information sign information sign ဆိုရင်သူကအပြအောင်နဲ့ပြတယ်။ဆိုတော့ကျွန်တော်တို့ပါကွာဝါမလဲဆိုရင်ကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်ခုနကတိုက်ကိုပဲကျွန်တော်တို့ရိုက်ထည့်လိုက်မယ်။အဲ့ဒါရင် data မှားနေတယ်သူ့မှာကကျတော့ရွေးချယ်စရာနှစ်ခုရှိတယ်ဒီ okay နဲ့ cancel နဲ့ကျွန်တော်တို့ cancel လုပ်လိုက်မယ်ဆိုရင်သူက data ကိုလက်မခံဘူး data ကိုလက်မခံဘူးဒါပေမဲ့ကျွန်တော်တို့ကဒီဟာကိုကျွန်တော်တို့က okay လုပ်လိုက်မယ်ဆိုရင် okay လုပ်လိုက်မယ်ဆိုရင်သူကလက်ခံသွားတယ်ဆိုတော့ကျွန်တော်တို့ဒီမှာ information alert နဲ့ warning alert က data အသစ်လက်ခံတယ် data အသစ်လက်ခံတယ်ဒါပေမဲ့ကျွန်တော်တို့ phone တွေမှာ admin ကနေပြီးတော့ application applicant တွေကိုကျွန်တော်တို့ phone ဖြည့်ခိုင်းတဲ့ခါကျရင်ဒီ data မှာဒီ data မဖြစ်မနေဒါတော့ပဲဖြည့်ရမယ်ဆိုရင်ကျွန်တော်တို့ stop alert error alert ကိုနားချစ်ချစ်ကအနီ alert နဲ့ကျွန်တော်တို့ဟိုပြရပါမယ်ကျွန်တော်တို့သုံးရပါမယ်ကျွန်တော်တို့ warning alert နဲ့ information alert မှာကျတော့ကျွန်တော်တို့သတ်မှတ်ထားတဲ့ data မဟုတ်ဘဲနဲ့
ကျွန်တော်တို့အပြင်က data အစ်စ်ပေါ့နော်တတ်မှတ်ထားတဲ့ data range မဟုတ်ဘူးအပြင်က data အစ်စ်ကိုသူကလက်ခံတယ် format နဲ့အညီသူကလက်ခံတော့တာဖြစ်ပါတယ်ဒီနေ့တင်ကင်းစာရောဒီလောက်လောက်ပါပဲဒီခါမှမရှင်းတော့ရှင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့တင်ကင်းစာကတော့ကျွန်တော်တို့ဒီခုနကလိုလိုမျိုးကျွန်တော်တို့ဟို file တွေများကြီးမှာပေးထားတဲ့ range တွေရှိတယ်ပေးထားတဲ့ range တွေရှိတယ်အဲ့ဒီနေရာမှာကျွန်တော်တို့ဖောင်ဖြည့်တဲ့လူကသူကဖြည့်တာမှားသွားတယ်ဒါပေမဲ့အဲ့မှာကျွန်တော်တို့သုံးတဲ့ sign တွေက stop alert မဟုတ်ဘဲနဲ့ warning alert to information alert ဖြစ်နေတယ်ဆိုရင် information အသက်တည်းလက်ခံပြီးသားဖြစ်သွားမယ်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ကဒီဖြည့်ဆွတ်တဲ့လူကကျွန်တော်တို့ပေးထားတဲ့ data အတိုင်းမဖြည့်ဘူးဆိုတာကိုအလွယ်တကူသိနိုင်အောင် invalid data တွေကိုအလွယ်တကူသိနိုင်အောင်ကျွန်တော်တို့က excel မှာကွန်မန်ပေးတဲ့ဟာမျိုးရှိတယ်အဲ့ဒါကိုလုပ်ပြီးတော့ကျွန်တော်တို့ဘယ်နေရာမှားလဲဆိုတဲ့ဟာကိုသိနိုင်တယ်အဲ့ဒီခန်းကိုရှင်းလင်းမြတ်ပြတော့မှာဖြစ်ပါတယ်ကျွန်တော်တို့စီစဉ်လေးကိုကြိုင်နေတတ်တယ်ဆိုရင် like share subscribe လေးနဲ့အားပေးတော့ကြပါခင်ဗျာဒီခန်းမှာနှုတ်ဆက်ခြင်းနောက်အပိုင်း second invalid data အပိုင်း၄ဆနှစ်မှာပြန်လည်ဆုံတွေ့ကြပါစို့